မင်္ဂလာပါရှင်ရှမ်းပြည်မြောက်ပိုင်းမှာညီနောင်မဟာမိတ်တုံဖက်ကတက်တုံညာနစ်ခွန်စစ်စင်ရေးကြီးညာပြီးတဲ့နောက်မြို့နယ်တော်တော်များများမှလက်ရှိအချိန်ထိတိုက်ပွဲပြင်းထန်နေပါတယ်ညီနောင်မဟာမိတ်တုံဖက်ကစတင်ခဲ့တဲ့တက်တုံညာနစ်ခွန်စစ်စင်ရေးနဲ့အတူဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတိဆောက်ရေးကိုတပြိုင်နက်တည်းပါဝင်အကောင့်ထဲပေါ်ရမယ့်အချိန်ဖြစ်ပြီးဒီအခွင့်အရေးကိုလက်လွတ်မခံဖို့လိုတယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်ရှမ်းပြည်မြောက်ပိုင်းမှာတက်တုံညာနစ်ခွန်စစ်စင်ရေးလှုပ်ဆောင်နေတဲ့ညီနောင်မဟာမိတ်တုံဖက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလက်နက်အပ်ပြီးအလင်းဝင်ကြဖို့တတိပေးနှိုးဆော်လိုက်ပါတယ်ရှမ်းပြည်မြောက်ပိုင်းမှာညီနောင်မဟာမိတ်တပ်ဖွဲ့ကတက်တုံညာနစ်ခွန်စစ်စင်ရေးကြီးညာပြီးတဲ့နောက်မြို့နယ်တော်တော်များများမှာလက်ရှိအချိန်ထိတိုက်ပွဲပြင်းထန်နေပါတယ်ညီနောင်မဟာမိတ်တုံးဖွဲ့ဖြစ်တဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDAA တအောင်းအမျိုးသားလွတ်မြောက်ရေးတမတော် TNL နဲ့ရခိုင်တပ်တော် AA တို့ကပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကတက်တုံညာနစ်ခွန်စစ်စင်ရေးစတင်လိုက်ပြီးလို့ကြေညာပြီးတဲ့နောက်တိုက်ပွဲတွေပြင်းထန်လာတာဖြစ်ပါတယ်။တိုက်ပွဲဆက်ဆက်ချင်းမှာတော့ MNDAA အဖွဲ့ကရှမ်းတရုတ်နယ်ဆက်ရှိချင်းရွှေဟော်မြို့ကိုစီးနှင်သိမ်းပိုက်ခဲ့ပါတယ်။အဲဒီနောက်မှာတော့ရှမ်းပြည်မြောက်ပိုင်းတခြားမြို့နယ်တော်တော်များများမှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းချင်းရွှေဟော်မြို့အပြင်မူဆယ်၊နှန့်ခမ်း၊တိန်နီ၊လာရှိုး၊နန်းဖက်ကာ၊ဖောင်းဆိုင်၊ပန်ဆိုင်၊ကွန်လုံနဲ့ဟိုပန်မြို့နယ်ထဲမှာလည်းတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်။နိုဝင်ဘာလပထမပတ်အထိတော့ညီနောင်မဟာမိတ်တပ်ဖွဲ့တွေဟာချင်းရွှေဟော်ဖောင်းဆိုင်ပန်ဆိုင်နဲ့တိန်နီမြို့တွေကိုထိန်းချုပ်ထားတယ်ဆိုတာကိုမြန်မာစစ်ကောင်စီကဝန်ခံခဲ့ပါတယ်တိုက်ပွဲတွေဟာမူဆယ်နှန့်ခမ်းနဲ့နောင်ချုံမြို့နယ်တွေမှာဆက်လက်ဖြစ်ပွားနေပြီးနိုဝင်ဘာလပထမပတ်မှာတော့ညီနောင်မဟာမိတ်အဖွဲ့ကစစ်ကောင်စီတပ်ရဲ့စခန်းကြီးစခန်းငယ်ပေါင်း60ကျော်ကိုသိမ်းပိုက်နိုင်ခဲ့တယ်လို့ကြေညာခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းမှာဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူတွေရဲ့နေအိမ်တွေပျက်စီးဆုံးရှုံးရတဲ့အပြင်အရတားပြည်သူထိခိုက်သေးဆုံးမှုတချို့ရှိခဲ့ပြီးထောင်နဲ့ချီတဲ့ပြည်သူတွေဆစ်ရှောင်နေရပါတယ်။ရှမ်းတန်တော်စင်ရဲ့သတင်းပေးပို့ချက်ကိုသတင်းနဲ့မီဒီယာကွန်ရက်ကနောက်ဆုံးအခြေအနေတွေပေါင်းဆက်တင်ပြထားတာဖြစ်ပါတယ်။ညီနောင်မဟာမိတ်တုံးဖက်ကစတင်ခဲ့တဲ့တက်တုံညာနစ်ခွန်စစ်စင်ရေးနဲ့အတူဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးကိုတပြိုင်နက်တည်းပေါင်းဝင်အကောင့်ထဲပေါ်ရမယ့်အချိန်ဖြစ်ပြီးဒီအခွင့်အရေးကိုလက်လွတ်မခံဖို့လိုတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်။ဒီအကြောင်းကိုစိုးပွေးကတင်ဆက်ပေးထားပါဗျ။အော်တိုဘာလ29ရက်နေ့သတင်းချုပ်လာပြင်းနေမှာကြာရောက်တဲ့ပြည်သူ့ຫນွေဦးတော်လှန်ရေးရဲတပ်ထောင်ပြည်အထိမ်းအမှတ်အနေနဲ့ပြောကြားမှုထဲမှာ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့မင်းအနေနဲ့ဆံရစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တော်လှန်ရေးအင်အားစုတွေအားလုံးတသွေးတဲ့တသားတဲ့ဖြစ်ဖို့ဆန္ဒပြုထားတဲ့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့တိတုံညာနှစ်ခွန်စစ်စင်ရေးနဲ့အတူပြည်သူတရလုံးလူလားရီမှန်းချက်ဖြစ်တဲ့ Federal Democracy ပြည်တော်စုတည်ဆောက်နိုင်ရေးတပြိုင်နက်တည်းပါဝင်အကောင့်ထဲဖွားမဲ့အချိန်အခါကောင်းဖြစ်နေပြီလို့လည်းပြောလိုပါတယ်။ဒါကိုလက်မလွတ်ဖဲနဲ့ကျွန်တော်တို့အားလုံးပါဝင်ကြရအောင်လို့လည်းနှိုးဆော်လိုက်ပါတယ်။အော်တိုဘာလ29ရက်နေ့ကညီနောင်မိတ်သုံးဖွဲ့ဖြစ်တဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDAA တဲမျိုးသားလူမျိုးရေးတက်မတော် TNL နဲ့ရခိုင်တက်တော် AA တို့ကတစ်တုံညာနှစ်ခုစစ်စင်ရေးကိုစတင်ပြီလို့ထုတ်ပြန်ကြေညာခဲ့ပါတယ်။အဲ့ဒါလို့ထုတ်ပြန်ပြောဆိုလိုက်တာနဲ့တပြိုင်နက်တည်းရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ်တော်တော်များများမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကညီနောင်မဟာမိတ်သုံးဖွဲ့နဲ့တညီညွတ်တဲ့လက်တွဲပြီးတစ်တုံညာနှစ်ခုစစ်စင်ရေးနဲ့ဟန်ချက်ညီစစ်စင်ရေးတွေပေါ်ဆောင်ပြီးပူးပေါင်းသွားမယ်လို့အော်တိုဘာလ29ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်။ဒါအပြင်အခုချိန်ဟာနိုင်ငံတော်အမှားရှိနေတဲ့တိုင်းသားတော်လှန်ရေးအင်အားစုအသီးသီးမြို့တော်လှန်ရေးအင်အားစုအသီးသီးနဲ့ပြည်သူတရလုံးကပါဝင်ပြီးဆရာနာရှင်နှင့်အမြင့်ပြကြဆုံးရေးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးတို့ကိုမမိတ်မတုံဆောင်ရွက်သွားကြရမှာဖြစ်တာကြောင့်ခုကန့်တော်လှန်စစ်မှအင်အားစုအလုံးအာသွန်ခုန်ဆိုင်ဆက်လက်ပူပေါင်းပါဝင်ချဖို့ကိုလည်း NUG ကတိုက်တွန်းထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးချုပ်မန်ဝေခိုင်တန်းကတော်လှန်ရေးအဖွဲ့အစည်းတွေကစစ်ကောင်စီတပ်ကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့အခြေအနေနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။
အခုဆိုရင်တိုင်းသားဒေါ်လာရဲ့အင်အားစုတွေအားလုံးဟာဆက်အာဏာရှင်စနစ်အမြင့်ပြုတ်ချေမှုန်းရင်းနဲ့ဖက်ဒရယ်ဒီမိုစီပြည်တော်စုနိုင်ငံတော်တည်းထူထောင်ရေးတို့တွင်မဟာဗျူဟာမြောက်ထိုးစစ်တွေကိုစစ်မျက်နှာအစုံမှာစတင်ထိုးစစ်စီရင်နေကြပြီဖြစ်သလိုပြည်သူရင်သွေးတွေဖြစ်တဲ့ပြည်သူကာကွယ်ရေးတပ်မတော်ပြည်ရွက်တွေဟာလည်းကြရရနေရာကနေတောင်းဝန်ချေပုံစွာထမ်းရွက်နေကြပြီဖြစ်ပါတယ်စီတိုက်ခိုက်မှုတွေနဲ့အတူနိုင်ငံရေးဘက်မှလည်းစစ်ကောင်စီကိုအဆုံးသတ်နိုင်ဖို့စူးစမ်းဆောင်ရွက်နေတယ်လို့NUG ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြောပါတယ်ရှမ်းပြည်မြောက်ပိုင်းမှာတစ်တုံညာနစ်ခွန်စစ်စင်ရေးလှုပ်ဆောင်နေတဲ့ညီနောင်မဟာမိတ်တုံးဖက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလက်နက်အပ်ပြီးအလင်းဝင်ကြဖို့တတိပေးနှိုးဆော်လိုက်ပါတယ်ညီနောင်မဟာမိတ်တုံးဖွဲ့ရဲ့အော်တိုဘားလ34ရက်နေ့ကထုတ်ပြန်တဲ့ထုတ်ပြန်ချက်ထဲမှာလက်နက်အပ်ပြီးအလင်းဝင်လာသူတွေကိုဖမ်းဆီးချုံနောင်ပြီးညင်ပန်းနှိပ်စက်တာတွေကိုပြုတ်လုမှာမဟုတ်ဘူးလို့ပြောပါတယ်ညီနောင်မဟာမိတ်တုံးဖွဲ့ကထုတ်ပြန်ထားသလိုအမျိုးသားညီညွတ်ရေးအစိုးရအညွှန်းကြီးယာယီသမ္မတဒူဝါလက်ရှိလာကလည်းစစ်ကောက်စီအောက်ကလက်နက်ကန်အဖွဲ့စည်းတွေအနေနဲ့စစ်ကောင်းဆောင်ရဲ့ဖျားယောင်းမှုအောက်ကနေအချိန်မီရုံးထွက်လာကြဖို့အော်တိုဘာလ33ရက်နေ့ကပြုလုပ်ခဲ့တဲ့34ချိန်မြောက်အညွှန်းကြီးအစိုးရအဖွဲ့အစည်းအဝေးအဖွဲ့မင်ကိုမှပြောဆိုသွားတာဖြစ်ပါတယ်မဲအောင်လည်းနဲ့ကုကျူးရှာချမ်းဖက်စစ်တပ်ရဲ့ဖျားယောင်းမှုတွေမိုင်းမိရုံးကန်နေရသောတိုက်ချစ်ပြည်စစ်စစ်တပ်ရှိတဲ့ရဲဘော်ရဲဘက်များပြည်သူစစ်များပြူစောထင်းများနေဖြစ်တဲ့အချိန်မလစ်မီချက်ချင်းတက်ဆိုင်ရာတိုင်းဒါလက်နဲ့ကဲတော်လာရဲ့ဖက်များနဲ့ PDM များထံလက်နဲ့ချလာရောက်ပူးပေါင်းကြတိုက်တွန်းလိုပါတယ်တတညာနစ်ခုစစ်စင်ရေးစတင်ချိန်ကနေလက်ရှိချိန်ထိအလင်းဝင်ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်100ကျော်ရှိတယ်လို့ညီနောင်မဟာမိတ်တုံးဖက်ကဆိုပါတယ်။ဒါအပြင်လက်နက်အပ်ပြီးအလင်းဝင်လာကြမဲ့စစ်သားတွေရဲ့အတက်အန္တရာယ်လုံခြုံရေးကိုလည်းအထူးအာမခံပြီးလူကုန်တိတ်ခါစစ်သားကုန်တိတ်ခါမထိခိုက်ရအောင်ဆောင်ရွက်ပေးသွားမှာဖြစ်တဲ့အပြင်မိသားစုဆွေမျိုးတွေနဲ့အမြန်ဆုံးပြန်လည်ပေါင်းစည်းခွင့်ရအောင်အတက်နိုင်ဆုံးကူညီဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ပြောပါတယ်။လမ်းခရီးအတွက်လိုအပ်မဲ့ခရီးစရိတ်တွေကိုလည်းအတက်နိုင်ဆုံးကူညီထောက်ပံ့ပေးသွားမှာဖြစ်တယ်လို့နာမကျန်းဖြစ်တဲ့သူတွေအတွက်ကျမ်းမာရေးဆောင်ရှားမှုတွေကိုလည်းအတက်နိုင်ဆုံးလုံဆောင်ပေးသွားမယ်လို့ညီနောင်မဟာမိတ်တုံးဖက်ကဆိုပါတယ်။စစ်ကောင်စီလက်အောက်ခံလက်နက်ကိုင်အဖွဲ့စည်းတွေအနေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေစီတွားရောက်ပူးပေါင်းကြဖို့အန်ယူဂျီယာယီသမ္မတကတိုက်တွန်းထားသလိုတစ်တုံညာနစ်ခွန်စစ်စင်ရေးကိုစတင်ခဲ့တဲ့ညီနောင်မဟာမိတ်တုံးဖက်ရဲ့အောင်မြင်မှုကိုလည်းအတိမတ်ပြုပြီးတတားတဲ့ရည်တည်နေတယ်လို့ပြောပါတယ်။ခုချိန်မှာကျွန်တော်တို့အားလုံးသိတဲ့အတိုင်းညီနောင်မဟာမိတ်သုံးအဖွဲ့နဲ့အတူမဟာမိတ်ပူပေါင်းတပ်များက30ခုစစ်စင်ရေးကြီးကိုမဟာဗျူဟာချက်ချဆွနှွေးနေကြတာဖြစ်ပါလေ Operation 1027ကနေရတုကာလအတွေ့ရရှိခဲ့တဲ့အောင်မြင်မှုတွေကိုကျွန်တော်အနေနဲ့အလဲနဲ့ထားကုန်ယူပါကြောင်းပြောလိုပါတယ်တိုက်ပွဲဝင်နေကြတဲ့ညီနောင်မဟာမိတ်သုံးဖက်အပါအဝင်မဟာမိတ်တပ်ဖွဲ့များအားလုံးနဲ့အတူစတိုင်းပြည်လုံးကရည်တည်နေတယ်လို့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းစတာဒီရည်တည်နေပါကြောင်းအလဲထားပြောကြားလိုပါတယ်။ဒါအပြင်တော်လှန်ရေးနဲ့ပတ်သက်ပြီးလူထုတွေရဲ့မျှော်လင့်ချက်နဲ့စိတ်အားတက်ကြွမှုတွေဟာစစ်ရေးဆွမ်းဆောင်မှုအပေါ်မှာအများကြီးမူတည်နေတဲ့အတွက်မဟာမိတ်ဆက်ဆံရေးကိုတည်ထက်အားကောင်းခိုင်မာစေဖို့အတွက်နဲ့နိုင်ငံတော်မှာမဟာဗျူဟာချက်ချဟန်ချက်ညီညီနဲ့အားထုတ်တွားရမှာဖြစ်တယ်လို့ NUG ယာယီသမ္မတကပြောပါတယ်။ကရင်ပြည်နယ်ကော့ကရစ်မြို့အနီးပတ်ဝန်းကျင်ခြေရွာတွေနဲ့မြို့ဝင်မြို့ထက်တွေမှာစစ်ကောင်စီနဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့အကြားတိုက်ပွဲဖြစ်ပွားနေတာကြောင့်ခြေရွာသားတွေနဲ့ရက်ွက်နေအခြေခံလူဒန်းစားတွေရဲ့လူမှုဘဝခက်ခဲလာနေပါတယ်။တိုက်ပွဲတွေကြောင့်ဒေသခံတွေဆစ်ရှောင်နေရတဲ့အပြင်အလုံလုံကင်ဖို့အဆင်မပြေတဲ့အတွက်အခြေခံလူဒန်းစားတချို့ဟာနှိစက်ရဖအံနဲ့တခြားမြို့နယ်တွေကိုရွှေ့ပြောင်းနေထိုင်ကြရတာရှိပါတယ်။အခုရက်ပိုင်းတွင်ကော့ဂရိတ်မြောက်ဝတီအာရှလန်တင်နဲ့လန်ဟောင်းလမ်းပိုင်းမှာလမ်းပန်းဆက်တွေရေးခက်ခဲနေတာကြောင့်ဖြစ်ပေါ်နေတဲ့ယဉ်ကျေးပိတ်ဆို့မှုတွေအကြားမှာကုန်ထမ်းပေးတာတွေမုန့်ပဲတရေစာရောင်းချတာတွေကိုနေမြေမအေးချမ်းတဲ့ကြားက
ပြန်လည်လောက်ကန်နေရတယ်လို့ကွန်ကရစ်မြို့ခံခနှိမ်မှုရက်ွက်တွေဒေတာခံတွေက KNC ကိုပြောပါတယ်။လက်ရှိချိန်မှာကွန်ကရစ်မြောက်ပိုင်းကောင်းမှုရွာနဲ့ကွန်ကရစ်တောင်ပိုင်းအာရှလန်တစ်ကော့နွယ်တာနော်အကွေ့နေရာတွေမှာစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းပျောက်ကြားအဖွဲ့တွေပစ်ခတ်မှုဆက်ရှိနေပြီးမြေပြိုကျထားတဲ့နေရာတွေကိုလည်းရည်ရည်ပေလီတံပေါ်တရားထိုးပြီးဖြတ်တန်းတွာလာခွင့်ပေးထားပေမဲ့အင်စီကအသေးတွေပဲတွာလာခွင့်ပြုထားတယ်လို့လည်းနေမြေအတွင်းသတင်းအရင်းမြစ်တွေကပြောပါတယ်။ဒီသတင်းကိုတော့ကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။လွယ်ကော်မြို့နယ်အရှိဖက်ချမ်းကစစ်ရှောင်းစခန်းအတွက်စေပေးခန်းလိုအပ်နေတယ်လို့စစ်ပေးရှောင်းတွေကပြောပါတယ်။လွယ်ကော်မြို့နယ်အရှိဖက်ချမ်းကစစ်ရှောင်းစခန်းတစ်ခုမှာဂျမရီစေးပေးခန်းမရှိတာကြောင့်စစ်ပေးရှောင်းတွေဖျားနေရင်တခြားသောကျေးရွာစေးပေးခန်းဒါမှမဟုတ်တခြားစစ်ရှောင်းစခန်းကစီခန်းကိုတွန်းရောက်ပြတနေရတယ်လို့စစ်ပေးရှောင်းတွေကပြောပါတယ်။ဂျမရီအတင်းအဖွဲတစ်ခုကလည်းလစဉ်ပုံမှန်တလားတကြိမ်လာရကုတပေးတာတွေရှိနေပေမဲ့စစ်ရှောင်းစခန်းမှာအရေးပေါ်ဂျမရီကိစ္စအတွက်စေးပေးခန်းရှိတင်တယ်လို့ဆိုပါတယ်။ကလေးတွေဖြားနိုင်ရင်ရှိနေတဲ့ဆေးတွေနဲ့တာကုတနိုင်ပြီးကျမကြီးဆိုးဝါးလာရင်တော့တခြားစစ်ဆောင်စခန်းကအစီခံကိုတွားရောက်ပြတာရတယ်လို့စစ်ဆောင်စခန်းရဲ့အကြောင်းမှာစာတင်ပေးနေတဲ့စေတနာဝန်ထမ်းဆရာမတဦးကပြောပါရစေ။အဲ့ဒီစစ်ဆောင်စခန်းကနေတခြားစီခံကိုတွားလာဖို့အတွက်ဆိုင်ကယ်နဲ့တွားရင်တနိုင်ဝင်းကျင်မောင်းနေရပြီးလမ်းပန်းဆက်တဲ့ရေလဲခက်ခဲတယ်လို့ဆိုပါရစေ။အဲ့ဒီစစ်ဆောင်စခန်းမှာတိုက်ပွဲတွေကြောင့်စစ်ရှောင်ရတဲ့ဒီမိုးစုမျိုးနယ်ကစစ်ဘေးရှောင်တွေအပါအဝင်ရွယ်ကော်မျိုးနယ်အတွင်းကကျေးရွာပေါင်း6ရွာကဒေသခံတွေစုပေါင်းနေထိုင်ပြီးအင်ဂျင်90နီးပါးရှိပါတယ်။ဒီတဲ့င်းကိုကန္နရဝတီတိုင်းပြည်ထောင်စုကပေးပို့ထားတာဖြစ်ပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြောက်ဖို့တိုက်တွန်းရင်ဒီအပတ်စစ်စဉ်ကိုရန်နာခွင့်ပြုပါရှင်။